မင်္ဂလာပါခင်ဗျာ2016ခုနှစ်ဇွန်လ13ရက်တင်လာနေညပိုင်းလွတ်လပ်တဲ့အာရှသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြောင်းစုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်အသံလွှင့်နေပါပြီကျွန်တော်ကကြော်မဲ့ထုံးပါခင်ဗျာ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့သတင်းတွေထဲမှာ NCA လက်မှတ်မထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဒေါန်ဆန်းစုကြည်တို့တွေ့ဆုံမှုဖိတ်စာပေးပို့လိုက်ပေမဲ့မတွေ့ဆုံခင်မေးမြန်းထားတဲ့မေးခွန်းတွေအရင်ဖြေပေးဖို့တိုင်းရင်းသားအဖွဲ့တွေကအစိုးရကိုပြန်တောင်းဆိုလိုက်တဲ့သတင်းမြန်မာနိုင်ငံကိုရောက်နေတဲ့တူရကီနိုင်ငံသား၏ဝင်ကြီးစစ်တွေမျိုးကမွတ်စလင်တွေနဲ့တွေ့ဆုံတဲ့သတင်းရခိုင်ပြည်နယ်မှာရေကြီးနေတဲ့သတင်းစတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ပြမှာဖြစ်ပါတယ်။အဲဒီနောက်ဒေါန်ဆန်းစုကြည်နဲ့တူရကီနိုင်ငံသား၏ဝင်ကြီးတို့ရဲ့ပူးတွဲသတင်းစာရှင်းလင်းပွဲအကြောင်း27ရာစုပင်လုံညီလာခံမှာအရင်အစိုးရလက်ထက်ကချုပ်ခဲ့တဲ့ NCA စာချုပ်ပြင်ဆင်ရေးနဲ့လက်မှတ်မထိုးရသေးတဲ့အဖွဲ့တွေဖိတ်ခေါ်ဖို့အကျိုးအစည်းအဝေးမှာဆွေးနွေးတဲ့အကြောင်းစတဲ့သတင်းပေးပို့ချက်တွေကိုထုတ်လွှင့်သွားမှာဖြစ်ပြီးနောက်ပိုင်းမှာမန္တလေးတိုင်းဒေသကြီးလွှတ်တော်မှာဆယ်မြောင်းစီမံကိန်းကတိန့်ထားတဲ့မြေတွေအကြောင်းမေးမြန်းတဲ့ကိစ္စပညာရေးဝန်ကြီးရဲ့ကြားပြည်နယ်ခီးစဉ်စတဲ့တင်ပြချက်တွေနဲ့ကချင်တိုင်းရင်းသားဘာသာအစီအစဉ်တွေကိုပြည်သက်တွေရှုစားမှာဖြစ်ပါတယ်ဒီကနေ့လည်းထူးခြားတဲ့သတင်းကိုစပြီးတင်ပြပေးပါမယ်ခင်ဗျာဦးသိန်းစိန်စိုးရလက်ထက်ကနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရဲစည်သဘောတူစာချုပ် NCA မှာလက်မှတ်မထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့မတွေ့ဆုံခင်မှာဇွန်လ3ရက်နေ့ကမြန်မာစိုးရသည့်ကိုယ်စားလှယ်အဖွဲ့ကိုမေးမြန်းခဲ့တဲ့ကိစ္စရပ်တွေရှင်းလင်းဆွေးနွေးပေးဖို့ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC ကစာနဲ့အကြောင်းပြန်လိုက်တယ်လို့သိရပါတယ် UNFC နဲ့ဒေါက်ဆန်းစုကြည်တို့တွေ့ဆုံဆွေးနွေးကြဖို့UNFC ဥက္ကရာဗိုလ်ချုပ်ကြီးအမ်ဘန်လကိုလိမ့်မှုပြီး27ရာစုပင်လုံအချိုးညှိနှိုင်းဆွေးနွေးကော်မတီဥက္ကရာဒေါက်တာတင်မျိုးကဇွန်လ12ရက်မနေ့ကဖိတ်ကြားခဲ့တာဖြစ်ပါတယ်ဇွန်လ3ရက်နေ့ကဒေါက်တာတင်မျိုးဝင်ဦးဆောင်တဲ့အဖွဲ့နဲ့ချင်းမိုင်မှာပထမဆုံးအကြိမ်အလို့တော်တွေ့ဆုံချိန်ကမေးမြန်းခဲ့တဲ့ NCA အပြစ်ခတ်ရဲ့စာချုပ်နဲ့ပတ်သက်တဲ့ကိစ္စနိုင်ငံရေးဆွေးနွေးပွဲမူပေါင်းပြင်ဆင်ရေးကိစ္စအပါအဝင်27ရာစုပင်လုံညီလာခံကိုဘယ်လိုအခြေခံနဲ့လှုပ်ဆောင်သွားမလဲဆိုတာတွေကိုပတ်သက်ပြီးအစိုးရအသေးရဲ့သဘောထားကိုရှင်းရှင်းလင်းလင်းမသိရသေးတဲ့အတွက်အလို့သဘောထပ်မံတွေ့ဆုံမှုတောင်းဆိုတာလို့ UNFC ရဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DBN ခေါင်းဆောင်ခူးဦးရေကပြောပါတယ်။ဒေါန်ဆန်းစုကြည်နဲ့မတွေ့ခင်ဒီကိစ္စတွေရှင်းရှင်းလင်းလင်းဖြစ်အောင်ထိုင်းနိုင်ငံချင်းမိုင်မြို့မှာအလို့သဘောတွေ့ဆုံကြဖို့လိုကြောင်း UNFC ကအကြောင်းပြန်ကြားလိုက်တယ်လို့ခူးဦးရေကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းတီဘောမြို့နယ်မှာပြီးခဲ့တဲ့လကတည်းကလာရောက်ခိုးလုံနေတဲ့စစ်ပြေးဒုက္ခတွေအားလုံးကိုမူရင်းနေရာတွေစီပြန်ပို့ပြီးတော့မယ်လို့သိရပါတယ်။တိုက်ပွဲတွေမဖြစ်တော့ပဲအေဂျင့်နေပြီးပြန်နေလို့ရတဲ့အခြေအနေတွေရှိတာကြောင့်ပြန်ပို့ပြီးတာဖြစ်တယ်လို့ဒီဘောမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်နန်းဆန်းဆန်းအေးကပြောပါတယ်။နေအိမ်တွေပျက်စီးပြီးစိုက်ပျိုးလုပ်ကင်မှုပျက်စီးကိရိယာဆုံးရှုံးသွားတဲ့ဒုက္ခတွေပြန်လည်ထူထောင်ရေးအတွက်အိမ်ဆောင်ပျက်စီးတွေစားနပ်ရိက္ခာတွေလိုအပ်နေသေးတယ်လို့လည်းပြောပါတယ်။ဒီဘောမြို့နယ်မှာပြီးခဲ့တဲ့မေလကုန်ပိုင်းအထိတိုက်ပွဲတွေဖြစ်ခဲ့ပြီးအခုဇွန်လအစပိုင်းကတည်းကတိုက်ပွဲတွေမရှိတော့တဲ့အတွက်ဇွန်လ၁ရက်နေ့ကစပြီးကြေးရွာ၃ရွာကဒုက္ခသည်တချို့ကိုပြန်လည်ပို့ဆောင်ပေးနေပြီလို့ဆိုပါတယ်ဒီကနေ့ကြံနေသေးတဲ့ဒုက္ခသည်၃ရွာကျော်ကိုပြန်ပို့ပေးမှာဖြစ်ပါတယ်တီဘောမြို့နယ်ကဖုံးတော်ကြီးကျောင်းနေမှာလာရောက်ခိုးလုံနေတဲ့စစ်ပြေးဒုက္ခသည်တွေကို SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်နဲ့လူမျိုးရေးအဖွဲ့အစည်းတွေကကူညီပေးနေတာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံကိုရောက်နေတဲ့တူရကီနိုင်ငံသားဝင်ကြီးမက်ဘလစ်ရှာဘူရှိုဂလူဟာစစ်တွေမျိုးအောင်မင်္ဂလာရက်ကွက်ကမွတ်စလင်ခေါင်းဆောင်တွေနဲ့ဒီကနေ့ညနေပိုင်းကတွေ့ဆုံခဲ့ပါတယ်။ရခိုင်ပြည်နယ်ကလူမှုအတိုင်းအဝိုင်းနှစ်ခုပြန်လည်တင်းမြက်ရေးအတွက်မြန်မာအစိုးရနဲ့အတူအကူအညီတွေပေးသွားမယ်လို့တူရကီနိုင်ငံသားဝန်ကြီးကပြောပါတယ်။မွတ်စလင်ခေါင်းဆောင်တွေကလည်းတနိုင်ငံလုံးကမွတ်စလင်တွေရဲ့အခွင့်အရေးတွေရရှိအောင်ကူညီပေးဖို့တောင်းဆိုခဲ့တယ်လို့ဆိုပါတယ်။တူရကီနိုင်ငံသားဝန်ကြီးဟာစစ်တွေမျိုးကရခိုင်စစ်ဘေးဒုက္ခသည်တွေအတွက်ဆန်အိတ်900နဲ့အောင်မင်္ဂလာရက်ကွက်မှာရှိတဲ့မွတ်စလင်တွေအတွက်ဆန်အိတ်1000လှူဒန်းခဲ့ပါတယ်။တူရကီနိုင်ငံသားဝင်ကြီးဟာဒီကနေ့မနေ့ပိုင်းကနိုင်ငံတော်သမ္မတဦးထင်ကျော်နိုင်ငံသားဝင်ကြီးဒေါက်ဆန်းစုကြည်တို့နဲ့နေပြီးတော့မှသိကြားစီတွေ့ဆုံခဲ့ကြပါတယ်။ဒေါက်ဆန်းစုကြည်နဲ့တူရကီနိုင်ငံသားဝင်ကြီးမက်ဗလစ်ရှာဘူရှိုဂလူတို့ဟာနေပြီးတော့ကနိုင်ငံသားဝင်ကြီးဌာနရုံးဧကမ်းမှာဒီကနေ့မနေ့ပိုင်း10နာရီလောက်ကတွေ့ဆုံခဲ့ပြီးသတင်းစာရှင်းလင်းပွဲတက်ပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာတချို့ကို RFA ဝိုင်းတော်သားကိုကြည်ကောက်နှုတ်တင်ပြထားပါတယ်ခင်ဗျာ။နိုင်ငံသားဝင်ကြီးနှစ်ဦးရဲ့သတင်းစာရှင်းလင်းပွဲမှာတူရကီမြန်မာနှစ်နိုင်ငံဆက်ဆံရေးနဲ့ရခိုင်ပြည်နယ်ဖွံ့ဖြိုးရေးအကူအညီတွေနဲ့ပတ်သက်ပြီးအဓိကထားပြောကြခဲ့ပါတယ်။ပထမဆုံးတူရကီနိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံနဲ့2012ခုနှစ်တန်တမန်အဆက်အသွယ်စတင်ခဲ့ပြီးကတည်းကရခိုင်ပြည်နယ်မှာဖွံ့ဖြိုးရေးအကူအညီပေးနေတာတွေကိုပြောကြပါတယ်။ Today Turkey is a strong supporter of development and domestic peace in Myanmar. We established our embassy just
4 years ago but we တော်ဆန်းစုကြည်ကလည်းတူရကီအနေနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးရဖို့အကူအညီပေးလိုတာဖြစ်ပြီးမြန်မာအစိုးရအနေနဲ့ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးကိုအခြေခံမူဝါဒအဖြစ်ထားရှိကြောင်းသတင်းတော်တွေပြောပါတယ်။ And what we want and need in our own country is peace. Peace between different ethnic groups, between different communities, between forces with different political ideas. This has been the basis အရင်နောက်ရခိုင်ပြည်နယ်ကထိလွယ်ရှလွယ်ဖြစ်နေတဲ့ပြည်ပကတွေဖြေရှင်းနိုင်မှုအစိုးရကကြိုးပမ်းတာကိုတူရကီနိုင်ငံရဲ့ဝန်ကြီးအနေနဲ့နားလည်ပြီးတဲ့အတွက်ကျေးဇူးတင်ကြောင်းပြောပါတယ် I very much appreciate your sensitivity with regard to the problems that we're trying to resolve in the Rakhine and the question with regard to international organizations ရခိုင်ပြည်နယ်ကဘင်္ဂလီလို့တရားဝင်တတ်မှတ်ထားတဲ့ရိုဟင်ဂျာမွတ်စလင်တွေအကြောင်းမေးရမှာဒေါ်အောင်ဆန်းစုကြည်ကနှစ်ဖက်အငင်းပွားစီမဲ့အခေါ်အဝေါ်အတုံးနှုံးတွေကိုမတုံးဖို့ပန်ကြားခဲ့ပါတယ်ဒီရှာချာဟိုဘလူးမကောက်ွက်နိုင်တဲ့အဲ့တော့အတုံးနှုံးတွေကိုမတုံးဖို့ဆင်ကျင်ပါတယ်အဲ့တော့မေးတဲ့လူကလည်းဒီရာလေဒီတိုင်းပဲဆင်ကျင်ပါလို့ကျွန်မအနေနဲ့မြစ်တာရခိုင်ကျင်ပါဟုတ်ပါဘူးခင်ဗျခိုင်ပြည်နယ်ကမွတ်စလင်တွေရဲ့အရေးကိုကူညီမဲ့အစီအစဉ်ကိုမေးမြန်းရမှာတူရကီနိုင်ငံရဲ့ဝန်ကြီးကမြန်မာအစိုးရနဲ့ဒေသခံအစိုးရအဖွဲ့အစည်းတွေရဲ့လိုအပ်ချက်တွေကိုသာကူညီမှာဖြစ်ပြီးကူညီသူဘက်ကဘာကိုကူညီလိုကြောင်းတောင်းဆိုမှာမဟုတ်ဘူးလို့ဖြေကြားခဲ့ပါတယ်ဘုန်းကြီးချင်းတဲ့ clinic var yollar var ve o bölgedeki insanların ihtiyaçlarını karşılayacak projeler. İkani bilo bir türlü bir dizayn kuni paper ni bilo. İzak ana ve proje diye de proje eti de ka var. Yani hemen klinik de kuyum bu. Tacha türe lo açet de phisi bu. Ay proje de la nyai bu soye bu chi var. Biz bu projelerin hepsini de destekleyeceğiz. İyi proje alo nangan oni ne la jaro wa support lo ba me. Bizim anlayışımız şudur birçok ülkede farklı olarak. Biz herhangi bir projelerin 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 ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာပြီးခဲ့တဲ့ရက်ကမိုးဆက်တိုက်ရွာသွန်းခဲ့တဲ့အတွက်ကျေးရွာပေါင်း18ရွာကအင်ဂျီ1900လောက်ရေဖုံးလွှမ်းခဲ့ပြီးအင်ဂျီ100လောက်ရေထဲမျောပါပျက်စီးသွားပါတယ်။တန်တွဲမြို့နယ်ကရွှေလီနတ်မော်အောက်နတ်မော်ဖျားမော်ရေကောက်စတဲ့ကျေးရွာအုပ်စု5ခုကိုဖြတ်တန်းစီးဆင်းနေတဲ့တထေးချောင်းရေရှမ်းတက်ပြီးရေလွှမ်းမိုးခဲ့တာဖြစ်ပါတယ်။ရေကြီးရွာကြောင့်တောင်ကုန်းမြို့နယ်ဝက်ကျိတ်ကျေးရွာကလူ4ဦးသေဆုံးပြီးအမ်းမြို့နယ်တလူမော်ကြေးရွာကလည်း9နှစ်အရွယ်ကလေးငယ်တူရေနှစ်သိမ်းဆုံးခဲ့ရပါတယ်။လောလောဆယ်ရေတွေပြန်ကျသွားပြီဖြစ်ပေမဲ့လို့ရေဘေးဒုက္ခသည်တွေအကူအညီလိုအပ်နေသေးတယ်လို့ဒေသခံလူမှုအဖွဲ့အစည်းတွေကပြောပါတယ်။သိမ်းဆုံးသူတွေရဲ့မိသားစုတွေအတွက်တဦးကိုငွေကျပ်3သိန်းစီ၊နေအိမ်ပျက်စီးသွားသူတွေအတွက်တအိမ်ကို5000ကျပ်စီထောက်ပံ့ပေးခဲ့တယ်လို့ပေးဖို့ကယ်ဆယ်ရေးနဲ့ပြန်လည်နေရာစာထားရေးဦးစီးဌာနကစီစဉ်နေတယ်လို့သိရပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မှုကြီးရွာအုပ်စုနတ်မော်ကြီးရွာအနီးကနေလာပွင့်ကြောက်မြက်တူဖော်ရေကုမ္ပဏီလုပ်ွက်မှာဇွန်လ17ရက်နေ့ညကကြောက်ကဘာပြိုကျတဲ့အတွက်တပိုင်းတိုင်းကြောက်တူဖော်သူ3ဦးသေဆုံးခဲ့ရပါတယ်။ကြောက်ကြောနိုင်ရန်အတွင်းထဲထိလိုက်စားတူဖော်ရာကနေကဘာပြိုကျပြီးသေဆုံးခဲ့ရတာလို့စိတ်မှုကြီးရွာအုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။သေဆုံးသူတွေဟာအသက်20ကျော်အရွယ်တွေဖြစ်ပြီးရခိုင်ပြည်နယ်ပေါက်တောနဲ့ကြောက်တော်မြို့နယ်တွေကဖားကန့်ဒေသကိုရွှေ့ပြောင်းလုပ်ကင်နေသူတွေဖြစ်ပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်းစိတ်မှုကြေးရွာအုပ်စုပဇံ6မော်အကြီးမော်ရွာအနီးမှာကြောက်ကဘာပြိုကျပြီးကြောက်တူးဖော်သူ73ဦးသေဆုံးခဲ့ရတယ်လို့ဝေခါမော်သစ်ကုန်းရွာအနီးမှာလည်း15ယောက်သေဆုံးခဲ့ရပါတယ်ခင်ဗျာလက်ရှိအစိုးရတက်တန်းအတွင်းမှာဒန်လိုက်တိုင်းမှာနောက်ထပ်တတူတူးဖော်လုပ်ကင်ခွင့်ချမပြီးတော့ဘူးလို့တိုင်းဝန်ကြီးချုပ်ဒေါက်တာလဲလဲမော်ကပြောလိုက်ပါတယ်တိုင်းအစိုးရရဲ့ရက်တရာစီမံကိန်းနဲ့ပတ်သက်ပြီးဇွန်လ17ရက်နေ့ကတဝယ်မြို့မြို့တော်ခန့်မှမှာဒေသခံပြည်သူတွေကိုရှင်းပြရမှာအခုလိုပြောလိုက်တာဖြစ်ပါတယ်။လက်ရှိလုပ်ကိုင်နေတဲ့တတ္တုတူဖော်ရေးကုမ္ပဏီတွေကိုလိုက်လံစစ်ဆေးနေပြီးဥပဒေနဲ့မညီတာတွေ၊တဘာဝပတ်ဝန်းကျင်ပျက်စီးတာတွေ၊ပတ်ဝန်းကျင်ပြည်သူလူထုနှိမ့်ကိုင်နေတာတွေတွေ့ရင်တရားစွဲဆိုသွားမယ်အကြောင်းလည်းတိုင်းဝန်ကြီးချုပ်ကပြောပါတယ်။လက်ရှိတနင်္သာရီတိုင်းတွန်းမှာတတ္တုတူဖော်ရေးကုမ္ပဏီ30ကအကြီးစားလုပ်ွက်9ခု၊အသေးစားလုပ်ွက်28ခုနဲ့ရွှေတူဖော်ရေးလုပ်ွက်2ခုကိုမြေဧက12000ကျော်မှာအတူပေါ်နေကြတာဖြစ်ပါတယ်။တဝယ်မျိုးကကမျောကင်းလမ်းမှာပြီးခဲ့တဲ့အစိုးရလက်ထက်ကတင်းစီထားတဲ့လဲမြေတွေမှာအစိုးရဌာနဆိုင်ရာနဲ့ပုဂ္ဂလိကကုမ္ပဏီတွေကမြေဖို့နေတာတွေကိုဝန်ကြီးချုပ်ကရပ်တန့်ခိုင်းထားတယ်လို့လည်းသိရပါပါတယ်ခင်ဗျာ
အခုဆက်ပြီးတော့မြန်မာအိမ်ကြီးချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။ထိုင်းဝန်ကြီးချုပ်ဟောင်းရင်လက်လိုက်ပါစီးနင်းခဲ့တဲ့ North Air လေကြောင်းလိုင်းကိုဖျက်ချလိုက်မယ်ဆိုပြီးတော့လေယာဉ်မောင်းတဦးကနောက်ပြောင်ရေးသားခဲ့တဲ့အပေါ်လေကြောင်းကုမ္ပဏီကတောင်းပန်လိုက်ပါတယ်။ Miss ရင်လက်လေယာဉ်ဘော်ကိုတက်ခံနေမှာရိုက်ကူးထားတဲ့ဓာတ်ပုံတစ်ပုံကို North Air လေယာဉ်မောင်းတဦးကလူမျိုးစာမျက်နှာ Group Chat တွင်မှတင်ခဲ့ရာကနေအခုလိုနောက်ပြောင်ရေးသားခဲ့တာဖြစ်ပါတယ်။လေယာဉ်ဘော်မှာတားကောင်ပါလာပြီလို့တယောက်ကရေးသားခဲ့တယ်လို့တခြားတူက CFIT ဆိုတဲ့ပြန်တန်းနေစဉ်အတွင်းဆက်ချင်ရမှုကြောင့်မဟုတ်ပဲလေရင်မတော်တဆပြက်ကြအောင်ဆိုတဲ့ကောလေရင်သုံးဝေါ်ဟာရကိုရေးသားခဲ့ရဖြစ်ပါတယ်။နော့ကလေးချောင်းလိုင်းရဲ့တောင်းမှန်စာမှာဒီလေရင်မောင်းနေရဲ့ရေးသားချက်တွေဟာကုမ္ပဏီနဲ့ပတ်သက်မှုမရှိကြောင်းဖော်ပြထားပါတယ်။ကမ္ဘောဒီးယားအစိုးရအနေနဲ့အတိုက်ခံနိုင်ငံရေးသမားတွေပေါ်ဆက်ပြီးဖိနှိပ်နေမယ်ဆိုရင်ဥရောပသမဂ္ဂ EU ရဲ့ထောက်ပံ့မှုတွေကိုပြန်သုံးသပ်သွားမှာဖြစ်ပြီးသတိပေးချက်တွေကိုမထေမဲ့မြန်မလုပ်ဖို့ဝန်ကြီးချုပ်ဟွန်ဆန်ကို EU ကဒီကနေ့သတိပေးလိုက်ပါတယ်။ကမ္ဘောဒီးယားနိုင်ငံကိုပေးထားတဲ့အထောက်ပံ့ငွေတန်း460ကျော်ဟာကမ္ဘောဒီးယားနိုင်ငံရဲ့လူခွင့်တိုးတက်ပြောင်းလဲမှုအပေါ်မှာသာမူတည်မယ်လို့ EU ကကြာတာပရိနေကပြောကြားခဲ့ပါတယ်။ဒါအပြင်ပြည်ပမှာတင်းချောင်းနေရတဲ့အတိုက်ခံကောင်းဆောင်စိမ်မန်စီပေါ်အရေးယူတာတွေကိုလည်းဖယ်ရှားပြဖို့ပြောပါတယ်။ဝန်ကြီးချုပ်ဟွန်ဆန်အနေနဲ့တရားစီရင်ရေးပေါ်ဝင်ရောက်ဆွဲဖက်တာတွေမလုပ်ဖို့အာဏာရပါတီနဲ့အတိုက်ခံပါတီကြားကတင်းမာမှုတွေကိုဆွေးနွေးဖြေရှားပြီး2018မှာကျင်းပမဲ့ရွေးကောက်ပွဲကိုဥတီဆောင်ရွက်ဖို့ကုလသမဂ္ဂအဖွဲ့ကတိုက်တွန်းထားပါတယ်ခင်ဗျာ။ဘင်္ဂလားဒေ့ရှ်နိုင်ငံမှာအစ္စလာမစ်စစ်သွေးကြွတွေကိုနိုင်ငံအနှံ့နှိမ်နင်းနေရမှာစစ်သွေးကြွ 8,000 ကျော်ကိုဖမ်းဆီးရမိထားတယ်လို့ရဲတပ်ဖွဲ့ကဒီကနေ့ပြောပါတယ်။လူနည်းစုဘာသာဝင်တွေဘာသာရေးအစွန်းရောက်စန့်ကျင်မှုတွေကိုပြစ်မှတ်ထားတပ်ဖြတ်မှုတွေဆက်တိုက်ဖြစ်ပွားခဲ့ပြီးတဲ့နောက်အခုလိုဖမ်းဆီးတာဖြစ်ပါတယ်။တပ်ဖြတ်မှုတွေကျူးလွန်ခဲ့တဲ့ဘာသာရေးအစွန်းရောက်မှုတွေဟာတယောက်မကြံဖမ်းဆီးပြစ်ပေးမယ်လို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာစင်နာကပြီးခဲ့တဲ့စနေနေ့ကပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့3နှစ်အတွင်းမှာလူ90ကျော်အကြမ်းဖက်တပ်ဖြတ်ခံခဲ့ရတဲ့အတွက်ဒါမျိုးတွေထပ်မဖြစ်အောင်အရေးယူပေးဖို့ဘင်္ဂလားဒေ့ရှ်အစိုးရကိုနိုင်ငံတကာကဖိအားပေးနေတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရအတိုက်ခံပါတီတွေကတော့ဒါဟာနိုင်ငံရေးအမြင်မတူသူတွေကိုအစိုးရအနေနဲ့ရဲတပ်ဖွဲ့အသုံးပြုပြီးဖိနှိပ်နေတာလို့ဆိုဆွဲထားပါတယ်ခင်ဗျာ။မလေးရှားနိုင်ငံမှာအစ္စလမ်ရှာရီယာဘာသာရေးစီမင်းအစည်းအကမ်းနေနဲ့အညီပထမဆုံးအကြိမ်ပြေးဆွဲတဲ့rainy လေကြောင်းလိုင်းကိုလာပေါင်းများစွာပြည့်စုံခွင့်ပိတ်ပင်ထားရကနေဒီကနေ့မှအပြီးပိတ်ပင်လိုက်ပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလကစတင်ပြည့်စုံခဲ့တဲ့ဒီလေကြောင်းလိုင်းမှာမွတ်စလင်ဘာသာဝင်လေယာဉ်မောင်းလေယာဉ်မယ်တွေဟာဟာဂျီခေါင်းပေါင်းတွေဝတ်ဆင်ပြီးတော့ဝန်ဆောင်မှုပေးတာဖြစ်ပြီးမွတ်စလင်ဘာသာဝင်မဟုတ်တဲ့လေယာဉ်မောင်းမယ်တွေမပေါ်တော့ဝတ်ဆားမှုတွေလည်းတားမြစ်ထားပါတယ်။လေယာဉ်ပေါ်ကအစားအသောက်ဝန်ဆောင်မှုဟာလည်းဟာလာအစားအသောက်တွေသာပါဝင်ပြီးအရက်သေးစားတောက်စားမှုကိုလုံးဝပိတ်ပင်ထားပါတယ်။လေယာဉ်ချိန်နောက်ကျတာတွေခီးစဉ်မကြာခဏဖျက်သိမ်းတာတွေစတဲ့လေယာဉ်စီးသူတွေတိုင်တန်းတာတွေများလာတဲ့အတွက်လေကြောင်းဌာနကစစ်ဆေးပြီးအခုလိုပြန်တန်းခွင့်ပိတ်ပင်လိုက်တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ အားလုံးရေမင်းသားများစီစဉ်နေကိုကြီးစုနေရတာဖြစ်ပါတယ်။အခုတခါသတင်းပြပိုးချက်တွေကိုဆက်လိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ရင်ဥလွင်မြို့နယ်ပွဲကောက်ရေလွဲဆယ်စီမံကိန်းကပူရှံမြေဧက90ကျော်ကိုတောင်သူတွေကိုပြန်ပေးအပ်ဖို့ရှိမရှိမန္တလေးတိုင်းလွှတ်တော်မှာမေးမြန်းခဲ့ရမှာစီမံကိန်းဆက်ပြီးအကောင့်ထဲပုံမှာဖြစ်တဲ့အတွေ့အတောင်သူတွေကိုပြန်ပေးဖို့အစီအစဉ်မရှိကြောင်းမန္တလေးတိုင်းစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးကဖြေကြားခဲ့ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးRF သတင်းတော့မဝေမာထွန်တင်ပြထားပါတယ်ခင်ဗျာတင်လွင်မျိုးနဲ့ရေးတယောက်ကုန်းကျေးရွာမှာပွဲကောက်ရေးလွဲဆက်စီမံကိန်းကနေပိုရှံနေတဲ့ညီဧက90ကျော်ကိုတောင်သူတွေထံပြန်လဲပေးအပ်ဖို့ရှိမရှိလွှတ်တော်ကိုယ်စားလှယ်ဦးအောင်မင်းကမန္တလေးတိုင်းဒေသကြီးလွှတ်တော်မှာမေးခွန်းမေးမြန်းခဲ့တာဖြစ်ပါတယ်ဖိဆဲရဲ့တော့နောင်လုံးကျေးရွာရေးတယောက်ကုန်းကျေးရွာနာရှိတောင်သူပိုင်းသီးနှံဆက်ကျူလျံများကိုပြန်လဲသွတ်လို့ပေးနိုင်ခြင်းရှိရှိကိုတို့အတော့တိုင်းဒေသကြီးသို့တော်ဥက္ကမတစ်ဖြင့်လေးသောသောပြင်ပြမြင်ရဆက်တိဆောက်ရေးကိုဗန္နာငွေအခက်အခဲကြောင့်ယာယီရဆိုင်ထားခဲ့ပေမဲ့ဆက်လက်လုပ်ကင်သွားမှာဖြစ်တဲ့အတွက်အဲ့ဒီလေယာမြေတွေကိုပြန်လည်ဆွတ်လွတ်ပေးသွားမှာမဟုတ်ဘူးလို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဒေါက်တာစိုးသန်းကပြန်လည်ဖြေကြားခဲ့ပါတယ်။2012 2013ခုဗန္နာရေးနဲ့မှ2016 2018ခုဗန္နာရေးနဲ့စီမံကိန်းဆက်လက်ဆောင်ရွက်ရရမဝင်ရရှိခဲ့ခြင်းမရှိတော့ခိတ္တရန်လာခဲ့ရပါဒီလိုတဲ့ဒီသောမေနေရာရဲ့အောက်ခံမြေသားမှာရေစိတ်ယုံမှုတားဆီးမဲ့ရေစိတ်တားနိုင်ငံတိဆောက်ခြင်းတိဆောက်ရေးပစ္စည်းများစုဆောင်ခြင်းအက
ခန်းဆောင်များဒီဆောက်ခြင်းစားတဲ့လုပ်ငန်းများဆောင်ရွက်ပြီးပြီးပါဖြစ်ပါသည်။ရမုံဝင်ရရှိပါကဘွဲကောက်ရည်လက်ဆက်စီမံရေးကိုဆက်လက်အကောင်အထည်ဖော်ဆောင်ရွက်တော်မူဖြစ်ပါသည်။ဆိုဖြစ်ပါ၏စီမံရေးနဲ့တက်ဆိုင်တဲ့နေရာများကိုပြန်လည်ဆွတ်နိုင်ခြင်းမရှိဘဲစီမံရေးအားဆက်လက်ကောင်းထည်ဖော်ဆောင်ရွက်နိုင်ရန်အတွက်ရမုံဝင်ရရှိရေးဆောင်ရွက်တော်မူဖြစ်ပြီးရမုံဝင်ရရှိပါကဆက်လက်ကောင်းထည်ဖော်ဆောင်ရွက်တော်မူဖြစ်ကြောင်းရှင်းလင်းပြကြရပါမယ်။2008ခုနှစ်မှာစတင်ခဲ့တဲ့အဲ့ဒီစီမံကိန်းကိုပြီးခဲ့တဲ့2012ခုနှစ်မှာဗဏ္ဍာငွေမလုံလောက်တော့တဲ့အတွက်ယာယီရဆိုင်ထားခဲ့တာဖြစ်ပါတယ်။စီမံကိန်းရဲ့မြေထက်ဝက်ကျော်လောက်မှာနောင်လုံးရွာနဲ့ရေတယောက်ကုန်းကြီးရွာကမူလပိုင်ရှင်တွေကလက်ရှိမှာဝင်ရောက်ထွန်ရက်စိုက်ပျိုးနေကြပါတယ်။လေယာဉ်ဒီစီမံကိန်းကိုမျက်မြင်မှာမအောင်မြင်တာကိုမြင်နေရတဲ့အတွက်ဒီစီမံကိန်းကိုတက်သည့်ပညာရှင်တွေနဲ့ဆက်လုပ်တင်တယ်မလုပ်တင်ဘူးဆိုတော့လက်ရှိအစိုးရဘက်ကပြန်လဲတုံ့တက်တင်တယ်၃တက်ပြီးမှသာလေလုတ်ပါလုတ်တင်တယ်လို့တက်တိမြာရှင်များကဆုံးဖြတ်တဲ့အဖွဲ့ကဆုံးမြတ်မှသာလေဘတ်ဂျက်ချပြီးတော့စီမံကိန်းကိုဆက်လက်ဆောင်ရွက်တင်တယ်တကယ်လို့အဲ့ဒီအဖွဲ့ကမလုတ်တင်ပါဘူးအပေါ်ရံမြေ slide တွေတော့ရေဝင် area တွေတော့ရေကိုထိန်းသိမ်းနိုင်တဲ့အကြောင်းတရားတွေကိုတေချာတွက်ချက်လို့မလုတ်တင်ဘူးထင်ခဲ့လို့ရှိရင်နိုင်ငံတော်ရဲ့ဘတ်ဂျက်မနစ်နာသွားအောင်လို့ဒါကတော့ရပ်ဆိုင်းတင်တယ်လို့တော့ထင်တယ်လေကျွန်တော်အမြင်နဲ့ကတော့တင်းစည်းလေယာဉ်မြေတွေကိုစီမံကိန်းစတင်ကြတဲ့ကရော့ဂျီနင်းနာဂျီတွေပေးရောထားပြီးဖြစ်တယ်လို့သိရပါတယ်ရှင်။မဝေမာထွန်းတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာ။21ရာစုပင်လုံကြီးလာကအကျိုးပြင်ဆင်ရေးဆက်ကော်မတီတွေရဲ့အစည်းအဝေးကိုရန်ကုန်ရွှေလီလန်းကမြို့သားပြန်လည်တင်းမြက်ပြန်လည်ရင်ကြားစီရင်တဲ့ငြိမ်းချမ်းရေးစင်တာ NRPC မှာ၄ရက်ကြာကျင်းပခဲ့ပါတယ်။အစည်းအဝေးနောက်ဆုံးနေ့ဆွေးနွေးခဲ့တဲ့ပတ်သက်ပြီး RFA တင်းစားကိုကျော်ထွန်းနိုင်ကစူးစီးတင်ပြထားပါတယ်ခင်ဗျာ။21ရာစုပင်လုံညီလာခံကျင်းပနိုင်မှုအတွက် NCA စာချုပ်မှာပါရှိတဲ့နိုင်ငံရေးဆွေးနွေးပွဲကျင်းပရေးဆိုင်ရာအချက်တွေကိုပြန်လည်ပြင်ဆင်နိုင်မှုအတွက်ပင်လုံညီလာခံအကျိုးပြင်ဆင်ရေးဆက်ကော်မတီတွေ၄ရက်ကြာဆွေးနွေးခဲ့တာဖြစ်ပါတယ်။နိုင်ငံရေးဆွေးနွေးပွဲကျင်းပရေးဆိုင်ရာသတ်မှတ်ချက်တွေကိုပြင်ဆင်ဖို့အတွက်ဆွေးနွေးကြဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကညွှန်ကြားထားတာလည်းဖြစ်ပါတယ်။ဘန်ဒါငွေကောင်းဆောင်ပရစီကောင်းဆောင်တွေတော့ကျွန်တော်တို့ရောက်ပြီးညတဲ့ပို့ဆောင်တဲ့ဆက်ကော်ပြီတက်ကော်ပြီနဲ့ကော်ပြီဝင်နေအားလုံးပါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ function box နဲ့ security box ဒါဒီနေ့မှာလည်းညောင်းနေမှာအောင်းနေတယ်ပြီးဆုံးသွားပါပြီအပြည့်ရဲ့လက်မှတ်မထိုးထားတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေနဲ့ဒေါက်တာတင်မျိုးဝင်းဦးဆောင်နဲ့ပင်လုံညီလာခံအကျိုးပြင်ဆင်ရေးဆက်ကော်မတီနှင့်အဖွဲ့ဝင်တွေတွဲဆောင်ဆွေးနွေးဖို့လည်းရှိနေပါတယ်လက်မှတ်လည်းကျွန်တော်နဲ့တိုင်းချင်းဆိုတဲ့တိုင်းရင်းသားဒေသပုံကတော့အခုပြည်ရင်းသားဒေသမှာဖြစ်နေတဲ့ကျွန်တော်တို့ဆီမှာလောကမှာရေးထိုးပြီးတဲ့ပုံစံပေါ်လာတဲ့ပုံစံအစိုးရကနေပြီးတော့ကမ္ဘာ့ဘက်ဆောင်တဲ့ကျွန်တော်တို့ရတယ်အခုကျွန်တော်တို့ကျင်းပတဲ့စီဝေးကတော့အာနိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်း framework ကိုပြန်ပြီးတော့ review ပြန်နေတုံ့တက်တဲ့စီဝေးပဲဖြစ်ပါတယ် framework ကိုပြန်ကြည့်တဲ့စီဝေးမဟုတ်ဘူးပြန်ပြီးတော့မူကျန်းလောက်တာလည်းမဟုတ်ဘူးအဲ့ဒီမူကျန်းလောက်တာတော့ပြန်ကြည့်တာတော့ကတော့ကျွန်တော်တို့လက်မှတ်မထူးသေးတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေအာပါလာနိုင်မှကျွန်တော်တို့လုပ်ရမယ်ကဏ္ဍဖြစ်ပါတယ်သူတို့ပါလာနိုင်ဖို့အတွက်လည်းအစိုးရကနေပြီးတော့ကော်မတီတစ်ခုလောက်ထားတဲ့ theme sub committee နံပါတ်2ကသူတို့နဲ့တွားပြီးတော့ဆွေးနွေးနေပါတယ်။အဲ့ဒီသူတို့ဆွေးနွေးတာအရှင်ပြလာလို့ရှိရင်တော့သူတို့နဲ့ပေါင်းပြီးတော့ကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်။အရင်အစိုးရလက်ထက်ကဆွေးနွေးပွဲတွေထက်လက်ရှိဆွေးနွေးပွဲတွေဟာပိုပြီးတိုးတက်မှုတွေရှိတယ်လို့လည်းဒေါက်တာ slide လှန်မောင်းစာကောင်းကပြောပါတယ်။အပြည့်ရဲ့လက်မှတ်မထိုးထားသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကလည်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့တွဲဆောင်မှုတောင်းဆိုထားတာလည်းရှိပါတယ်။အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကျင်းပတဲ့အခါလူမျိုးအလိုက်ဒေသအလိုက်အကြောင်းအရာအလိုက်သုံးမျိုးခွဲခြားကျင်းပဖို့ကိုလေ၄ရက်ကြာဆက်ကော်မတီအစည်းအဝေးမှာသွေးနွေးခဲ့ကြသလိုအစည်းအဝေးဆုံးဖြတ်ချက်တွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုပေးပို့သွားမှာဖြစ်ပါတယ်ခင်ဗျာကိုကျော်ထွန်းနိုင်တင်ပြခဲ့ပါခင်ဗျာမကွေးတိုင်းမင်းဘူးမြို့နယ်မန်းရည်နယ်ချင်းမှာတင်ဆက်ထားတဲ့အမြေတွေအတွက်ရော်ကြီးပေးစရာမှာမြေစည်ရင်ဌာနရဲ့တိုင်းတာချက်တွေမမှန်ကန်တဲ့အတွက်တောင်သူတွေနဲ့နာနေရတဲ့ပတ်သက်ပြီးဇွန်လ17ရက်နေ့ကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဒီအကြောင်းတွေကိုတော့မကွေးခြေဆိုင် RF သတင်းတော်ကိုစောတူသတင်းပေးပို့ထားပါတယ်ခင်ဗျာ။မင်းမမိုင်းရင်နံခွင့်အတွင်းကရင်နံတွင်ပတ်လေပေတရာအတွက်မြေယာရောကြီးပေးခဲ့တာမှာမြေစည်ဌာနရဲ့တိုင်းတာတွက်ချက်တာကအမှန်ကန်မျက်တောင်မှုမရှိလို့အမှန်တကယ်ရောကြီးရရမယ်တောင်သူတွေနဲ့နာနေတယ်လို့ဇွန်လ17ရက်နေ့ကမယ်ဘေးကုန်းကြီးရွာမှာသတင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်။ဇရွေလိုက်တိုင်းပေးတာတော့တိုင်းပေးသွားပြီတိုင်းပေးသွားပြီဘာမှအဖြေထွက်မလာဘူး။ဒီလေစီအဖွဲ့တွေနဲ့ကြေးရွာအုပ်ချုပ်ရေးနဲ့သူတို့ပနာစားတဲ့မြေတိုင်းစီအဖွဲ့တွေနဲ့ပ
ပနာစားတဲ့ပုဂ္ဂိုလ်တွေကရာသေးရာတိုက်တာတွေပိုးရပြီးတော့တချို့တောင်သူတွေကရာသေးရာတိုက်တာတွေရောနေပြီးရတာမျိုးတချို့ဆိုလို့ရှိရင်ဒီအတွင်းဟာမရောပါဘူးဆိုပြီးတော့ပျောက်နေတာမျိုးတွေရှိနေပါတယ်။မိုင်းနေတာမျိုးကမိရရောရေးတွေကိုပြီးခဲ့တဲ့မလ20ရက်နေ့ကနောက်ဆုံးတာရောကြီးပြီးခဲ့တာပါ။တောင်သူတွေကမြေစင်းတိုင်းလာတာတွေမှနေခဲ့လို့ရောကြီးမြူခဲ့ကြပဲတက်ဆိုင်ရအစဉ်စဉ်ကိုတင်ပြတောင
ဖြစ်တာနဲ့အဲ့50ဦးဘယ်ဘလို့ကြောင့်ရောတယ်လဲအဲ့ဟာဟိုဝင်းလင်းမြင်တာကျွန်တော်တို့ကမရှိပါဘူးเนาะကျွန်တော်တို့အဲ့ရောစင်ကာလတော့ကလည်းဒီမြေတွေကိုကျွန်တော်တို့အများအားသိယူမဲ့မြေအဖြစ်အများအားမြေသိယူမဲ့မြေဖြစ်ပါတယ်လို့လည်းသူတို့ကျွန်တော်တို့တောင်သူတွေကိုချင်းလင်းလင်းနဲ့ကျွန်တော်ရှင်းပြတာမရှိဘူးမိုင်းရင်နဲ့မြေကိုလမ်းနာ30ကိုရှော့ထားဖို့လုပ်စင်ကတိုင်းတာခဲ့တဲ့မြေပုံမှာတောင်သူတွေရဲ့ပိုင်ဆိုင်မှုအေရီးယားမပါပဲရေးဆွဲခဲ့လို့အခုလို့မှားမင်းရတာလို့ပြောပါတယ်အဲ့တော့ခနေ့ပေးချေခြင်းဒီခုနပြောတဲ့အဓိကတော့မြေပုံမှာပဲကျွန်တော်တို့ဒီတောင်သူတွေကိုလာရော်တဲ့မြေတိုင်းတာတဲ့မြေပုံဒီဘလက်ဖြစ်ပါတယ်ဒါ2013မြေယာဥပဒေဟုတ်လား2012မြေယာဥပဒေပေါ်ပြီးမှ2013မှာရန်နာမြေပိုင်သိမ့်မယ်လို့ကျွန်တော်တို့လမ်းနာ30ကိုရှောက်မဲ့အချိန်မှာရေးဆွဲတဲ့မြေပုံဖြစ်ပါတယ်အဲ့မြေပုံဖြစ်တဲ့အတွက်အဲ့မြေပုံပေါ်မှာတောင်သူတဦးတယောက်အမိမပါဝင်ပါဘူးဥပိုင်နေလည်းမပါဝင်ပါဘူးဧရိယာလည်းမပါဝင်ပါဘူးမြေပုံကြီးကဘလက်အတိုင်းကွင်းဆင်းလာတဲ့အတွက်ဒီပြဿနာတွေဖြစ်ပေါ်ရင်ဖြစ်ပါတယ်ဒီကနေ့စဉ်းစားရှင်းလင်းဘက်ကိုမြေစင်းဌာနနဲ့မိုင်းအိမ်နံဌာနဖိတ်ကြားထားပေမဲ့လာရောက်ခဲ့ခြင်းမရှိပါဘူးတာဝန်ရှိတဲ့မိုင်းအိမ်နံမန်နေဂျာကိုတင်ပြရမှာမြေစင်းတင်ပြချက်အရရောကြီးပေးတာဖြစ်လို့စည်ရင်အတိအကျရခဲ့ရင်ကြံငွေတွေကိုရောကြီးပေးဖို့အသင့်ရှိတယ်လို့ဖြေကြားကြောင်းရွာသားတွေကရှင်းပြပါတယ်ခင်ဗျာအားဖြင့်ရေမင်းသားစီစဉ်တွေကိုကြည့်ရှုနေရတာပါခင်ဗျာကရားပြည်နယ်ကတက္ကသိုလ်တွေနဲ့ပညာရေးဝန်ထမ်းတွေကိုပညာရေးဝန်ကြီးဌာနကထောက်ပံ့ကူညီသွားမယ်လို့ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောလိုက်ပါတယ် RFA သတင်းတော့မတ်တိတိမင်းစင်တင်ပြထားပါတယ်ခင်ဗျာဂျွန်လာ12ရက်နေ့ကပညာရေးဝန်ထမ်းတွေနဲ့ဒေါက်တာမျိုးသိန်းကြီးတို့တွေ့ဆုံပွဲမှာကရားပြည်နယ်ရဲ့ဝေးလံတဲ့ဒေသတွေမှာကျောင်းဆရာလိုအပ်ချက်တွေရှိနေပြီးတက္ကသိုလ်ကျောင်းတွေမှာပညာရေးသင်ထောက်ကူပစ္စည်းတွေအဆောက်အအုံတွေလိုအပ်နေကြောင်းပြည်내တာဝန်ရှိသူတွေကတင်ပြဆွေးနွေးကြပါတယ်။ကယားပြည်နယ်မှာတက္ကသိုလ်နဲ့ကောလိပ်ကျောင်း၅ကျောင်းရှိပြီးကျောင်းဆောင်တွေဆရာဆရာမတွေနေထိုင်တဲ့အိမ်ယာတွေနဲ့ကျောင်းသားတွေအတွက်သင်ထောက်ကူပစ္စည်းတွေကိုပညာရေးဝန်ကြီးဌာနကထောက်ပံ့ဖြည့်ဆည်းပေးဖို့ဝန်ကြီးကပြောကြားခဲ့ပါတယ်။ကျောင်းဆောင်တွေလိုအပ်တာတွေအပြင်ကျောင်းသားကျောင်းသူတွေရဲ့အိတ်ဆောင်တွေဝန်ထမ်းတွေနဲ့ဆရာဆရာမတွေကတက်ဆိုင်ရာဒီလေဆိုရောက်ခွဲ့နဲ့ကျွန်တော်တို့ကပူပေါင်းပြီးတော့ကျွန်တော်တို့ကအကောင်းဆုံးစဉ်းစားပြီးတော့ဆက်လက်ဖြည့်ဆည်းဆောင်ရွက်ပေးသွားမယ်ဆိုတာလေးကိုကျွန်တော်ဒီနေရာမှာအလေးနဲ့ထားပြီးတော့တင်ပြရမယ်။ဒါပြင်ကြားပြည်နယ်မှာသုတေသနဗဟုပြုတက္ကသိုလ်ကိုဖွင့်လှစ်ပေးဖို့လည်းဆွေးနွေးညှိနှိုင်းကြပါတယ်။နိုင်ငံတော်ရဲ့ပညာရေးဖွံ့ဖြိုးတိုးတက်ရေးအတွက်လက်တွေ့ကျတဲ့ပညာရေးဖြစ်တည်မှုလုပ်ငန်းတစ်ခုဖြစ်သုတေသနဗဟုပြုတက္ကသိုလ်research based university တခုအချိန်တို့အတွင်းပေါ်ပေါက်လာစေဖို့ကျွန်မအကြံပြုတင်ပြလိုပါတယ်မှန်ပါတယ်ကျွန်တော်တို့နိုင်ငံမှာသုတေသနအခြေပြုဟာအဓိကပါအဲ့ဒီ research based university အတွက်ကျွန်တော်တို့ပြီးခဲ့တဲ့ခါကပဲနေပြည်တော်မှာကျွန်တော်တို့အစည်းအဝေးတစ်ခုလုပ်ပါတယ်အဲ့ဒါတော့သိပ္ပံနဲ့ဤပညာနဲ့ research based university တခုအဖြစ်ရခင်တော့က variety ကိုရွေးထားပါတယ်ကျွန်တော်တို့ဝိဇာသိပ္ပံတက္ကသိုလ်မှာတော့ရန်ကုန်တက္ကသိုလ်ရွေးထားပါတယ်အဲ့ဒီအတွက်ကျွန်တော်အစီအစဉ်ဆောင်ရွက်နေပါတယ်ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကနီးပညာတက္ကသိုလ်နဲ့အစိုးရနီးပညာထက်တန်းကျောင်းတွေကိုလည်းတွားရောက်လေ့လာခဲ့ပြီးကျောင်းဆောင်တွေပြသနေတာကိုပြည်내အစိုးရကပြန်လည်ပြုပြင်ပေးဖို့ပြောကြားခဲ့ပါတယ်ကရားပြည်နယ်မှာလွိုင်းကော်တက္ကသိုလ်အပြင်နီးပညာတက္ကသိုလ်ကွန်ပျူတာတက္ကသိုလ်နဲ့ပညာရေးကောလိပ်ကျောင်းစတဲ့ကျောင်းတွေရှိပြီးပညာရေးဝန်ထမ်းဆရာဆရာမပေါင်း900ကျော်ရှိရဲ့လို့သိရပါတယ်ရှင်မတ်တိမင်းစင်တင်ပြခဲ့တာပါခင်ဗျာရန်ကုန်မင်္ဂလာတောင်ကျွန်းမြို့နယ်မူလတန်းကျောင်း၃ကျောင်းဟာတငယ်တန်းကလေးတွေအတွက်လွတ်တော်ကိုယ်စားလှယ်တွေကတင်ထောက်ကူပစ္စည်းတွေလူရန်ခဲ့ကြပါတယ်ဒီကျောင်းတော့ RF သင်တော်ကိုအောင်သိန်းခတင်ပြထားပါတယ်ခင်ဗျာမင်္ဂလာတောင်ကျွန်းမြို့နယ်မှာရှိတဲ့မူလတန်း၃ကျောင်းက KG တန်းတွေအတွက်
တချောင်းကိုကြက်ဆဲသိန်းခတ်တန်းမိုးရှိတဲ့တင်ထောက်ကိုပစ္စည်းတွေကိုအလူရှင်တွေကိုစားမင်္ဂလာတောင်ညွတ်မြို့နယ်လွှတ်တော်ကိုယ်စားလှယ်တွေကလှူဒန်းခဲ့ကြပါတယ်အခြေခံအကျဆုံးပုံပြီးအခြေခံကြတာတော့ဒီလို KG တန်းလေးတွေမူလာတန်းအကြောင်းလေးတွေကအခြေခံကြပါတယ်။ဘာကြောင့်ကျမတို့တွေးရတယ်လဲဆိုလို့ရှိရင်ကျမတို့အခုဆိုလို့ရှိရင်ကျမတို့10တန်းလေးဒီနေ့ဆိုလို့ရှိရင်အောင်ချက်တွေအရင်နေပါတယ်။ဟို6သိန်းလောက်ဖြည့်တဲ့နေရာမှာ3သိန်းလောက်ပဲအောင်တာတွေတွေ့ရတယ်။ပညာတက်နေတဲ့လူငယ်တွေကိုကျမတို့ဝေးထုတ်ပေးနိုင်မှုအားနည်းတာကိုတွေ့ရပါတယ်။အစိုးရအနေနဲ့2016-2019ပညာသင်တဲ့မှာ KG တန်းတွေအတက်ထောက်ပံ့မကူညီနိုင်သေးတာကြောင့်ပြည်သူလူထုအနေနဲ့ပူပေါင်းပါဝင်ကူညီပေးဖို့မင်္ဂလာတောင်ကျွတ်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရောင်ကအခမ်းအနားမှာပြောပါတယ်။တည်တည်တန်းအနေနဲ့နိုင်ငံတော်အစိုးရအနေနဲ့လောလောဆယ်အနေထားရထောက်မကူညီနိုင်ခြင်းမရှိဘူး။မရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုံနိုင်တာမရှိလဲဆိုတော့ကျွန်တော်တို့တွေရောနေပြီးတော့ရက်ွက်အတီးတီမှာရှိနေတဲ့ရက်ွက်ဒီမှာရှိနေတဲ့လုပ်ငန်းရှင်တွေကိုကျွန်တော်တို့ချိုးချောင်းပြပြ။အဲ့ဒီအတွက်ကြောင့်မလို့ဒီခန္ဓာပြည်ပေါင်းဝိုင်းဝန်းကူညီဆောင်ရွက်ပေးကြတော့ကျွန်တော်ရအလူရှင်များကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။မင်္ဂလာတောင်ကျွတ်မြို့နယ်မှာအခြေခံပညာမူလတန်းကျောင်း20ကျော်ရှိပြီး KG တန်းတင်ကြားတဲ့ဆရာအင်အားနည်းနေပါသေးတယ်။ဟုတ်ကဲ့အခက်ခဲရတော့ဟိုစာသင်ငယ်လေးနည်းနည်းအဆင်မပြေတာပဲဗောနော်ဒါပေမဲ့ကျောင်းတော့ခုလက်ရှိအသက်ဆောင်တာအဆင်ပြေပါတယ်။ပြီးတော့ဆရာမနှစ်ယောက်လောက်ရှိနေတော့ပိုအဆင်ပြေရပါတော့တယောက်ကတင်မယ်တယောက်ကကလေးတွေဝိုင်းပြီးတော့ကြည့်ရှုပေးမယ်ဆိုတော့အဆင်ပြေပါတယ်ဟုတ်ကဲ့အခက်ခဲရနောက်တစ်ခုကကျမိဘတွေရဲ့အကူအညီပံ့ပိုးပေးမှုအများကြီးလိုပါရှင့်ဟိုမှာဆရာမတခုအိမ်စာပေးခြင်းလို့သူတို့မှားလိုက်တယ်ဗောနော်ဟိုတပတ်သင်ငယ်ဆောင်မှာဆိုပဲစီလေးဗောနော်ပဲစီလေးကိုအိမ်ကနေမှားလိုက်ဒါပေမဲ့ပါတဲ့ကလေးကလည်းပါတယ်မပါတဲ့ကလေးကမပါဘူးဗောနော်မိဘတွေကဘာလို့မှမသိဘူးဗောနော်အဓိကမိဘတွေရဲ့ပံ့ပိုးပေးမှုအများကြီးလိုပါရှင့်ဟုတ်ကဲ့ဟုတ်ကဲ့ဝန်ထမ်းလေးဆိုအစိုးရဝန်ထမ်းလေးဆိုအစိုးရဝန်ထမ်းလားစာပေးရတယ်တော့ဟိုလောက်အောင်တော့300ပဲဗောနော်ဒါပေမဲ့တင်ထောက်ကူကြတော့တချို့ဟာဆိုဝင်ရတယ်ဗောနော်အခုဆိုမှာအတန်းထဲမှာဆိုလို့ရှိရင်ဒီကလေးတွေအတွက်သူတို့လှုပ်ထားတဲ့လှုပ်ဆောင်ချက်တွေကိုမှတ်တမ်းတွေမှာဓပုံလေးကူးတယ်ဗောနော်ဒါဆိုဆရာမတွေကကိုယ်အဆင်ပြေလို့တုံးထားတယ်ဗောနော်တန်းမှာလိုအပ်တဲ့ကိစ္စအကုန်လုံးလည်းဆရာမကြီးနဲ့ပေါင်းပြီးတော့ဒီတင်ထောက်ကူတွေရှာဖွေပြီးတော့တုံးကြတယ်ဗော2016-2019ပညာသင်နှစ်မှာမူလာတန်း KG အတန်းတွေအတွက်တင်ထောက်ကူပစ္စည်းလိုအပ်ချက်တွေနဲ့စာသင်ခန်းလိုအပ်ချက်တွေရှိနေကြောင်းဆရာမတွေကပြောပါတယ်ခင်ဗျာအခုဆက်ပြီးတိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်ခင်ဗျာကချင်ပြည်နယ်မှာတိုက်ပွဲတွေပြန်ဖြစ်ပွားခဲ့တာ9နှစ်ပြည့်တဲ့အထိမ်းအမှတ်အဖြစ်ဒေသခံတွေနဲ့စစ်ပြေးဒုက္ခသည်တွေကမျက်စိနှာမြုပ်မှာလမ်းလျှောက်ဆန္ဒပြခဲ့ကြတဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာမြန်မာကတာအစိုးရတပ်ထက်ဝန်ပေါ်မှုနာရှင်နယ်ဖုန် KIO လေဘရန်ကင်းကောရှင်းငန်ညင်ကောနာကလန်ပဲပြင်းဝဲဂျင်ပေါ်ကင်ရာမချန်ကောအန်ဒက်စတာပရော့ချ်ခူယာရှင်နီထမငါနင်းပရင်းဆယ်ရေအန်ဒက်ရှင်နီဂျင်ပေါ်မှုရှောအပ်တဲ့ပြညာမရှာကင်းကဘာကောရနဇောချင်းဖို့မုံတော်မရေတကျမြစ်ချိနိုင်လမ်ခုံလက်ငွေမဒုနိုင်လမ်ကလောဝါဆိုင်တဲဖန်းမကြံငါညင်းဖင်းမြေဒုံလမန်ဖေမြစ်နာစတာပရမနာဝန်ငယ်အလက်မြေကလောဝိုင်ထမြစ်နာတဲ့ဝိုင်းမုံမရေကပါလခေါန်နာဖြင်းညင်းတဲ့ရှူဝမ်ရှာမွန်မီဂျန်စာဒူဆောင်လမ်ဝါဆိုင်လမန်ထဒူစာရှူဝမ်ရှာနီကိုမကြံလွန်ချခရင်နာလမ်ชิงกิมาโคคังตอลายอานิเพลวนไอคูจัจจะอคยักลายานาลัมเพียนเยนมานิพาจีลัมเพอสุยากอนนาอลักมิดิลายานาลัมเทอมิวชินิเพเรริตไอลัมยาจังคริงงวยไลกาปูสตานิชรลพิจิทาวไอลัมกุโลวาไซเมียนเทเคไอโอมงานิงมจานามจอจิงโพมุงโตเทตทาสมุงทาปรูไวเพียนเยนไอดีพีเซมิจันเรนนาชันเดทาลอมลงโกเคไอโอควังกินรามิวากาจริมิยันตะบังนิทาชินูชิงบิงไอเรမုန်ရှာရတဲ့အမျိုးရှာဒီမိုကရေစီကင်ဂျော NLD ပါတီအစိုးရတိုင်ဝိုင်လေဝါဆေပရစ်တာကွန်နာမြန်ပြန်တပ်ကို KIO ဖက်ကလန်ပဲမချန်ပုတ်ဆက်ဝိုင်လမ်းနီဂလိုဝါဆေမဂျိုဦးဖုံလခေါငဆက်ကလာမချန်နီရှရာရှ်ကူပြင်ငါရေဖြင်းညင်းစင်ညမ် ITP ဂရုမ်တုံဂျိုအိုင်လမ်းဖေဆင်အငိုင်မုန်ကန်ဝွန်ပေါင်ဖုံ UN ထေမုန်တန်ကတကဂရုမ်တုံဖုံနီရှျောမ်ဝိုင်မဂျိုဖြင်းညင်းနီရခခချမ်ဂျိုခရုမ်ငါရေชิงกิมนาวนากรุมตุมโลกราเพมุดกรุมจวนนามตุจึงพบมุงโดกตา IDP เพียนดาวทะพีดจินตอนไอเรอันเดบาชิกาลมังเดกพุงติมดาไซยองวิบยองกามุกาโลဒီညတော့အရဗျယုံမြင်သားညာစီစဉ်လေဒီမှာပဲပြီးဆုံးပါခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ